ဒီဘူဗီရဲ့သစ္စာမြေမြန်ကန်အစီအစဉ်ကလည်းကြိုဆိုရတယ်ဒီကနေ့အစီအစဉ်ကတော့လက်ရှိဆိုရလက်ထမှာမြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်ဟာအဆင့်60%လောက်ထိကျသွားပါတယ်ဒီလိုမျိုးကျသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အရှိဘာတွေဆက်ဖြစ်မလဲမြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်ဘလို့အနေထားမျိုးတွေဖြစ်လာမလဲဆိုတာနဲ့ပတ်သက်ပြီးတော့ Infodesk Channel ရဲ့ Editor တွေဖြစ်ပတ်မြန်မာရဲ့အသွင်ရမှုတွေဖြစ်တဲ့ဦးဟန်စောနဲ့မေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါမင်္ဂလာပါပထမဦးဆုံးအနေနဲ့ပေါ့တော့ဆရာခုကျွန်တော်တို့နယ်စည်းမခြားသတင်းသမားများအဖွဲ့ကနေပြီးတော့ထုတ်ပြန်တဲ့မြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့အညွှန်းကိန်းကမနစ်ကထုတ်ပြန်တဲ့အညွှန်းကိန်းထက်အဆင့်60%လောက်ထိကျလာတယ်ဒီလိုမျိုးကျလာတဲ့အကြောင်းအခြေခံအကြောင်းအရာကဘာတွေကြောင့်ကျလာတာဒါအရှိစက်ဘာတွေဖြစ်သွားနိုင်လဲဟုတ်ကဲ့ညွှန်းကိန်းဘာကြောင့်ကျတယ်လဲဆိုရင်ဒီညွှန်းဒီကျွန်တော်တို့ဒီရလက်ကိုဘယ်ပုံမှာကျွန်တော်တို့စဉ်းစားတယ်လဲဆိုတာပြန်ကြည့်အောင်ဟုတ်ကဲ့ဘယ်ချက်တွေလဲဆိုတော့တိုက်တာတယ်ဒီပုံမှာတော့ပြန်ကြည့်ရအောင်။အဲတိုက်တာလေးနေကြည့်တဲ့အခါမှာပထမဆုံးချက်ဆိုတိုက်တာတဲ့ဥစ္စာကမီဒီယာဘောင်းဆိုရင်အရင်ပါ။နော်။အဲဘလောက်ပါဝင်နိုင်လို့ရှိတယ်။ pluralism ဟုတ်ကဲ့။တိုက်တာလည်းရှိတယ်။အဲနောက်တစ်ခုကကျွန်တော်တို့ဒီနိုင်ငံရေးကိစ္စတွေ၊ဘာသာရေးကိစ္စတွေ၊လူမျိုးရေးကိစ္စတွေ၊စီးပွားရေးကိစ္စတွေ၊နောက်ဆုံးစီးရေးကိစ္စတွေအားလုံးမှာမီဒီယာကဘလောက်ထိသတင်းရယူပိုင်ခွင့်ရှိတယ်လဲ။မီဒီယာရဲ့လွတ်လပ်ခွင့်ဘလောက်ရှိတယ်လဲဆိုတော့တိုက်တာလည်းရှိတယ်။ဟုတ်ကဲ့။နောက်တစ်ခုကမီဒီယာနဲ့ပတ်သက်တဲ့ဥပဒေကလေးမီဒီယာဥပဒေအပအဝင်အခြားမီဒီယာနဲ့ဆက်နွယ်နေတဲ့လောလောဆယ်ထုတ်ပေါ်ပြောဆိုမှုဆက်နွယ်နေတဲ့ဥပဒေရဲ့အရေးတွေဥပဒေရှိခြင်းတစ်ခုတည်းနဲ့မရဘူးဒီဥပဒေရဲ့တယောက်ဥအားကောင်းဥအားဘလောက်ကောင်းလဲဟုတ်ကဲ့ပဲအရေးသေးဘလောက်ရှိတယ်ဆိုတော့သူတိုက်တာဟုတ်ကဲ့အဲ့တော့မီဒီယာကိုထိန်းချုပ်နေတဲ့ဒီဟိုဟာလေး structure တွေရှိဟုတ်ကဲ့အခြေခံအဆောက်အအုံတွေရှိအဲ့ဒီအခြေခံအဆောက်အအုံတွေကဘလောက်အားကောင်းလဲဆိုတော့သူတိုက်တာရှိတယ်အဲ့တော့ကျွန်တော်သတင်းလွတ်လပ်ခွင့်ဘလောက်ရှိတယ်ဆိုတော့တိုက်တာဟုတ်ကဲ့ဒီစက်တွေနဲ့ကျွန်တော်တိုက်တာဟုတ်ကဲ့အဲ့ဒီကနေကျွန်တော်တို့ကချိန်ထိုးပြီးတိုက်ကာလိုက်တဲ့အချိန်မှာပြန်စင်းသားကြည့်ရင်ကျွန်တော်တစ်နှလုံးဖြစ်ခဲ့တဲ့အချိန်များတော့ကြစီတန်တဲ့အနေထားတွေဖြစ်တယ်။အနေပေါင်းလို့ပေါင်ရင်ဘယ်လောက်ရတယ်လဲ။ကျွန်တော်ပြန်စင်းသားဟုတ်ကဲ့ဗျာ။ကျွန်တော်မရခဲ့ဘူး။ဟုတ်ကဲ့။အဲ့တော့ခုနကပြောတဲ့ level အသီးသီးမှာစီဒီဘာသာရေးကိစ္စတွေလူမျိုးရေးကိစ္စစီးပွားရေးကိစ္စတွေမှာကျွန်တော်တည်င်းကိုလွတ်လွတ်လပ်လပ်ဖော်ပြခွင့်ရှားယူခွင့်မရှိခဲ့ဘူး။ရှားယူခွင့်ဘယ်လောက်ရှိဟုတ်ကဲ့။ဒါဆိုရင်ပြောလို့ရှိရင်ဒါ writer တည်င်းတောင်းလို့ဖြစ်တဲ့ကိုယ်အလုံးလို့ကိစ္စမှာဒါထင်တာမြင်တာရှိဟုတ်ပါတယ်။ကျွန်တော်တွေ့ရတယ်ပေါ့။အဲ့တော့ကတည်င်းဥပဒေနဲ့ပတ်သက်တဲ့ကိစ္စ။ဟုတ်ကဲ့။တည်င်းမီဒီယာဥပဒေကိုယ်တိုင်ကလေးနှစ်တန်တန်းရှိပါတယ်။ဟုတ်ကဲ့ဥပဒေတစ်ခုကဟိုကောင်းတယ်မကောင်းဘူးဆိုတဲ့ဟာမှာလီမစ်အခြေအနေကြီးလိုက်လို့ရှိဒီကိုသတင်းမီဒီယာဥပဒေနဲ့သတင်းသမားတွေကြားထဲမှာသတင်းလုတ်တဲ့အချိန်မှာဖြစ်ခဲ့တဲ့ပဋိပက္ခတွေဟလာမကြည်လည်မှုတွေဟလာဒီအငင်းပွားမှုတွေအားလုံးမှာသတင်းမီဒီယာဥပဒေဟာအလောက်အကာအကွယ်ပေးနိုင်တယ်လို့ဆိုတော့မြင်လာတယ်ဒီ review ပြန်လုတ်တဲ့လောက်ကပဲဟုတ်ကဲ့ပြန်လုတ်တဲ့လဲဆိုတာအငင်းကိုမြင်တာဟုတ်ကဲ့အခုအရေးကြီးတယ်ဆိုတော့ကိုယ်ဝါလုံးလုံးကိစ္စဆိုရင်ဒါအင်္ဂလော်ပြုတ်ချက်အဲ့နဲ့ကျွန်တော်အရေးယူတာရှေ့ဘက်မှာဖြစ်ခဲ့တာတခြားဥပဒေမျိုးဆိုဟုတ်ပါအဲ့တော့ဒါသတင်းမီဒီယာဥပဒေကလည်းကျွန်တော်ကဘာမှဒီအရေးသေးမပြေဝအောင်ဆိုကျွန်တော်ပြောနိုင်တယ်ဟုတ်ကဲ့နောက်ချက်ကဘာလဲဆိုတော့သတင်းမီဒီယာဥပဒေကဖွဲ့စည်းတဲ့သတင်းမီဒီယာကောင်စီရှိတယ်ဟုတ်ကဲ့အဲ့ကောင်စီရလည်းဒါဒီကိစ္စကိုကျွန်တော်ကဂျားနေလို့ဝင်ရောက်ဖြေရှင်းနိုင်လို့ကျွန်တော်မရှိဘူးအဲ့တော့ခုနကပြောထိန်းချုပ်မှုဆိုတဲ့ဟာလည်းတော့ဆက်သွားတာပေါ့ဟုတ်ကဲ့ဥပဒေနဲ့ထိန်းချုပ်မှုနဲ့ဆက်သွားတဲ့အနေအထားကျွန်တော်ကသတင်းမီဒီယာကောင်စီဆိုတာရှိပြီမဲ့ကောင်စီကလုံလောက်တဲ့ဒီပြည်လည်မှုကိုတော့မဖြေရှင်းမိနိုင်ဘူးဒါဒီနည်းဥပဒေချိန်ဆက်နေတာဟုတ်ကဲ့နောက်တည်ဆဲဥတွေပြန်ကြည့်တည်ဆဲဥတွေပြန်ကြည့်ရခြင်းမှာတည်ဆဲဥတွေအားလုံးကဒရင်းမီဒီယာရဲ့လွတ်လပ်ခွင့်တွေအများပြည်တွေရဲ့လွတ်လပ်စွာထုတ်ပေါ်ပြသမှုကိုပြိနေချုပ်ချတဲ့ဥပဒေတွေပဲဖြစ်နေတာဒါတွေအားလုံးကျွန်တော်မပြင်ဘူးဟုတ်ကဲ့ဒီအချက်တွေအားလုံးကကျွန်တော်ကဒရင်းလွတ်လပ်ခွင့်ကိုကျွန်တော်အကြံစည်စေတဲ့အချက်အချက်တွေပဲဖြစ်နေတယ်အဲ့တော့ဟိုကအားကျွန်တော်တို့ဟိုတော့ဒီပြီးခဲ့တဲ့ရက်မှာဆိုရှင်ကဝန်ကြီးနေပြောတဲ့စကားရှိတယ်ပေါ့နော်ဟုတ်ကဲ့ကိုအောင်မှာနိုင်တဲ့လူတွေအများကြီးရှိနေပါသေးတယ်။အငငယ်စရာမဟုတ်ပါဘူး။အိမ်လေးချင်းနဲ့ရှိတယ်။အမတန်ရှိစရာကောင်းတဲ့ကိစ္စပါ။ဟုတ်ကဲ့။လွယ်လွယ်လေးဒီဟာကဒုနဲ့အဆင်မပြေလို့ဒုသဘောမကျတဲ့ခါကြီးဒီမှာဖြစ်နေလို့ဒုကတော့အမတ်ကိုချလိုက်ကြမယ်ဆိုတာလုပ်ထားတာမျိုးမဟုတ်ဘူး။ဟုတ်ကဲ့။လွယ်လွယ်ကူလုပ်ထားတာမဟုတ်ဘူး။သူ indicator တွေနဲ့ကျွန်တော်ကတိုင်းတာပြီးတော့မှဒီအဆင့်ကဘယ်လောက်ပဲရှိသေးတယ်။ဒီချက်ဒီမှာစဉ်းစားပြီးတော့ပြေးလာတာ။ဒါတွေကဒီလက်ရှိအညွှန်းကိန်းကိုကြာစင်နိုင်တဲ့အချက်တွေပေါ့။နောက်တစ်ခုကတော့ကျွန်တော်တို့ဒီနိုင်ငံရေးပြုဝင်ပြောင်းလဲမှုတွေလုပ်ခဲ့တဲ့2010ကျွန်တော်တို့ဒီဥဒိတ်စေဆိုးကတက်လာတဲ့အခါမှာကျွန်တော်တို့ထင်တာမြင်တာပြောလို့ရတယ်လို့ပြောလို့ရတယ်ဒီ2013ခုနှစ်မှာကျွန်တော်တို့သတင်းစာတွေလွတ်လပ်စွာထုတ်ကိုယ်ဝင်ပြုခဲ့တာသတင်းမီဒီယာဥပဒေတွေပေါ်ခဲ့တာအရင်ဆိုးကလက်ထက်မှာတော့ထင်တာမြင်တာရှိခဲ့တယ်ပေါ့ဒီဆိုးကလက်ထက်ကိုရောက်လာတဲ့အခါမှာဒီလူလူကတခဲနဲ့ထောက်ခံလို့အဆိုးရဖြစ်လာတယ်ဆိုပေမဲ့လည်းလူလူရဲ့သတင်းသိမြင်ပိုင်ခွင့်သတင်းမီဒီယာတွေရဲ့လွတ်လပ်ခွင့်သတင်းရယူခွင့်တွေကဆုံးရှုံးနေတဲ့မှာပဲရှိတယ်ဆိုပြီးတော့တုံးသက်ချက်တွေရှိတယ်။ဒါတွေနဲ့ပတ်သက်ပြီးတော့ပြည်တွင်းဖွယ်စည်းတွေကောဒီပေါ်မှာတုံးသက်တဲ့တုံးသက်ချက်တွေသူ့ရဲ့တတ်မှတ်ချက်တွေဘယ်လိုတွေရှိလဲ။ဟုတ်ကဲ့ရှိပါတယ်ခင်ဗျာ။အဲ့တော့ပထမဒီ RSF ရဲ့ score တွေက2010ရဲ့နောက်ပိုင်းမှာတက်လာဟုတ်ကဲ့တက်လာတယ်ဘာ2000ကျွန်တော်ဒီ2019အထိပေါ့နောက်ပိုင်းကတော့တော်တော်လေးတက်လာတဲ့အချိန်အဲ့ဒါဘာကြောင့်တက်လာလဲဆိုတဲ့အခါမှာတက်လာတဲ့အကြောင်းရင်းရှိတယ်ဟုတ်ကဲ့ဒါလည်းကျွန်တော်အရင်သိဖို့တက်လာတဲ့အကြောင်းနံပါတ်1အကြောင်းရပါလဲဆိုတော့ကျွန်တော်ဆန်ဆာအကြောင်းလွှတ်ပေးလိုက်တယ်
ဟုတ်တထောက်ဒီဟိုစနစ် August မှာကျွန်တော်ပြောင်းကျွန်တော်ဖြုတ်ပေးလိုက်တယ်ပြီးသတင်းမီဒီယာဥတွေကျွန်တော်ပေါ်လာရှိတယ်သတင်းစာတွေကျွန်တော်လိုလိုလောက်ထုတ်ခွင့်ခွင့်ရလာတယ်ဒါကျွန်တော်တက်စီရဲ့အကြောင်းလားဟုတ်ကဲ့တော့အဲ့ဒီ reset ကျတော့ဒါတက်လာအခုကျတော့ပြန်ကြပါတယ်ဆိုတော့ဒါပြန်ကြောင်းရတဲ့အချိန်ပိုင်းမှာကျွန်တော်ပြောခဲ့အကြောင်းရင်းစာဒါပြန်ကြပါတယ်အဲ့တော့ဒါတွေကတော့ဥနာပြောသူပဲနိုင်ငံတကာအတိုင်းဝန်းနေပြီးတော့တကဘာလုံးအကဲဖြတ်ဟုတ်ကဲ့အဲ့ကျွန်တော်ဒီ RSF ဖောက်ဆိုရင်နိုင်ငံပေါင်း180ဟိုအကဲဖြတ်တဲ့ခါမှာနိုင်ငံရေး180မှာဘယ်လောက်ရှင်းဆိုတော့ဟောပြအောင်နိုင်ငံတကာရဲ့ perspective ကသွားတဲ့ဥစ္စာနိုင်ငံတကာအမြင်အဲ့တော့ကျွန်တော်အနေနဲ့ဆိုတော့ပြည်တွင်းရလုပ်ထားတဲ့ဥစ္စာလည်းရှိတယ်ဟုတ်ကဲ့အထူးဖြင့်ဘယ်ရလို့လဲဆိုလို့ရှိရင်ကျွန်တော်ပန်မြန်မာအနေနဲ့ကျွန်တော်တို့ကဒီသတင်းလက်လောက်ခွင့်လက်လောက်ဆောက်ထုတ်ပေါ်ပြောဆိုခွင့်နဲ့ပတ်သက်ပြီးတော့အချိန်လေးဘယ်လောက်ရှိရလဲပြည်တွင်းရအကဲဖြတ်တဲ့ဟာရှိဟုတ်ကဲ့အဲ့တော့အဲ့ဒီအကဲဖြတ်တဲ့ဟာကဘယ်ပုံမှာသွားလဲဆိုလို့ရှိရင်ကျွန်တော်ဘာတွေကျွန်တော်တိုက်တာလဲဆိုလို့ရှိရင်ဒီသတင်းနဲ့ပတ်သက်တဲ့လုံထုံးလုံးကြီးပေါ့နော်သတင်းဥပဒေတရင်းမီဒီယာနဲ့လက်လက်ဆောင်ထုတ်ပေါ်ပြဆိုခွင့်နဲ့ပတ်သက်နေတဲ့ဥပဒေတွေရဲ့အမိန့်ညွှန်ကြားချက်တွေလုံထုံးလုံးကြီးနေရာပတ်သက်ပြီးတော့ဘလောက်တိုက်တာတွေရှိတယ်လဲဒါတွေအားလုံးကတကယ်ဟိုအကောက်ွယ်ပိနေတဲ့အနေထားမှာရှိသလားဆိုကျွန်တော်ကြည့်ဖြတ်တာရှိတယ်။နောက်တစ်ခုကတရင်းမီဒီယာရဲ့အမေကိုကင်းမှုနဲ့လွတ်တာမျိုးမီဒီယာရောရှိတယ်။အဲအမေကိုမိခိုနေရတယ်ဥမာပုံနာအောင်မိခိုနေရတာလည်းကောင်းဆိုတော့မိခိုနေရတာလည်းကောင်းအဲ့မှာမိခိုကြီးလုပ်နေရရင်လည်းဒါကလောလောကိုကြာစင်းစေတဲ့အချက်ဟုတ်ကဲ့ဒါလွတ်လပ်မှုဘယ်လောက်ရှိလဲဆိုတော့အဲ့ဒါကိုတိုင်းတာလေအဲ့တော့ digital right ကိုလည်းကျွန်တော်တိုင်းတာ digital လွတ်လပ်ခွင့်ဟို digital ပုံမှာကျွန်တော်တို့ကအများကြီးသတင်းတွေတက်လာတယ်လောလောထုတ်ပြလို့ဆိုတာ digital platform မှာပြောဆိုလာကြတဲ့ခါမှာအဲ့ဒီ right ကိုဘယ်လောက်ရှိလဲကျွန်တော်တိုင်းတာလေအဲ့တော့ကလောလောစာစုပေးခွင့်ပြောဆိုခွင့် opinion ပေါ့ news scene နဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်တိုင်းတာလေအဲ့တော့ကသတင်းအချက်နဲ့ရယူပိုင်ခွင့်ဘယ်လောက်ရှိလဲကျွန်တော်တိုင်းတာလေနောက်ချက်ကသတင်းသမားတွေနဲ့လောလောစာထုတ်ပြပြောဆိုခွင့်ကျင့်သုံးနေလို့ရလုံခြုံခြင်းနဲ့အကောင့်ဝင်စီဘယ်လောက်ရှိလဲကျွန်တော်တိုင်းတာကျွန်တော်6ချက်နဲ့ဟုတ်ကဲ့အဲ့တော့တခုကိုကျွန်တော်တို့ကစံမှန်လုံးနဲ့ကျွန်တော်ပေးတယ်ဟုတ်ကဲ့ပေးပြီးတော့အဲ့ဒီစံမှန်လုံးကိုကျွန်တော်ကဒီ2019ကနေပြီးတော့ဒီမေလ2019မေကနေပြီးတော့အခု2018မေထဲမှာရှိတဲ့အားလုံးကိုကျွန်တော်တို့ကအမှတ်တွေကျွန်တော်ပေးလိုက်တဲ့အခါမှာဒီနှစ်အတွက်60မှာနှစ်မှတ်ပေးတာတော့စိုးဝါးဝါးကြဆင်းဟုတ်ကဲ့မနစ်ကစကိုတော့ပြန်ကြည့်မှာပေါ့မနစ်နဲ့ဒီနှစ်ပြန်ရှိတာမနစ်ကမှကျွန်တော်တို့က60ပေးတဲ့ခါမှာကျွန်တော်10မှတ်ရတယ်ဟုတ်ကဲ့ဗျာအာမနေ့ကခါကျွန်တော်တက်နေတဲ့အနေထားမှာရှိတယ်60မှာ10မှတ်ဆိုအမှတ်တန်နေတယ်အောက်မှတ်တော့မရတဲ့အနေထားပါဟုတ်ကဲ့ဟုတ်လားရှိတဲ့အခါမှာကျွန်တော်10မှတ်ရခဲ့တယ်ဒီနေ့မှာကျွန်တော်ပြန်ကြည့်တဲ့အချိန်မှာ60မှာ10မှတ်ပဲရတယ်အာပို့ပြီးတော့ကြာဆင်းသွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်အာဘာနဲ့တိုင်းတာလဲဆိုရင်ခုနကပြော6ချက်နဲ့တိုင်းတာလေဒါပြည်တွင်းကနေပြောကျွန်တော်မြင်ပြီးတိုင်းတာအာပြည်တွင်းကနေတိုင်းတာတဲ့အခါမှာဟာခင်ဗျားတို့ပန်တစ်ခုတွေရပဲဒီအနေနဲ့ကျွန်တော်တို့ကဒီလိုဆက်လိုက်လို့အတွက်ဟာဒါတော့ပဲဖြစ်ပါတယ်ဆိုပြီးပြောတာမျိုးမဟုတ်ဘူးတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီတော့ဘလိုဖွဲ့တယ်ပါလဲဆိုရင်ရပိုင်ခွင့်ကိုအကောက်ွယ်ပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။တရင်နဲ့တက်ဆိုင်တဲ့အဖွဲ့အစည်းတွေပါ။ဒီကနေ့ပတ်သက်တဲ့အဖွဲ့အစည်းပါ။အမှဥပမာဆိုတော့ MGN လောက်မျိုးပါတယ်နော်။ဒီ PCMG လောက်ဟာမျိုးပါတယ်။အမျိုးသမီးသင်းတောင်းနေတဲ့ပတ်သက်တဲ့အဖွဲ့တွေပါတယ်။ MGA ပါတယ် MGU ပါတယ်။နောက်ပြီးတော့ Institute တွေဖြစ်တဲ့ MGI လောက်မျိုးပါတယ်။နောက်ပြီးတော့ဒီကိုရဲနဲ့မျိုးလုပ်နေတဲ့ရန်ကုန်ဂျန်နယ်စကူးလောက်ဟာမျိုးတွေပါတယ်။နောက်ပြီးတော့ဆရာအောင်မျိုးမင်းတို့ဦးဆောင်တဲ့ Equality Member ပါတယ်။APP လို့ဟာမျိုးကျွန်တော်ပါတယ်အဲ့တော့အနည်းချက်လိုက်လို့ရှိရင်နောက်ပြီးတော့ဒီဥပဒေ network တွေပါတယ် ILM လို့ခေါ်တဲ့ network တွေပါတယ်မြန်မာပြည်ရဲ့ lawyer network တို့ခံပြီးတော့ပါတယ်အဖွဲ့စည်းပေါင်းစုံအဖွဲ့စည်းပေါင်းစုံမှာပါဟုတ်ကဲ့ပန်မြန်မာပေါင်းဝင်အဖွဲ့19ဖွဲ့လောက်ပါတယ်အဲ့19ဖွဲ့တွေဟာရပိုင်ခွင့်တွေကိုအကာအကွယ်လုပ်နေတဲ့လူတွေဖြစ်တယ်ညှိနှိုင်းပေးနေတဲ့လူတွေဖြစ်တယ်ဒရင်းမီဒီယာနဲ့တက်ဆိုင်တဲ့အဖွဲ့စည်းဖြစ်တယ်ဥပဒေဆိုင်ရာကြွမ်းကျင်လူတွေဖြစ်တယ်ဒီဖွဲ့တွေအားလုံးကတနေရာမှာကျွန်တော်တို့ကကိုရင်းနေရအပရကွေးနဲ့ကျွန်တော်စုစည်းပြီးတော့ဒီပုံမှာအခုနောက်ချက်တွေပုံမှာကျွန်တော်တို့ကဝိုင်းဝန်းဆွေးနွေးတုံ့တက်ပြီးဒီစကူးတွေကိုပေးကြတာဟုတ်ကဲ့ပါဗျာအဲ့ဒီစကူးတွေကိုပေးတာဖြစ်တဲ့အတွက်ဒါပြည်တွင်းထဲမှာရှိနေတဲ့သတင်းမီဒီယာနဲ့တက်ဆိုင်တဲ့ဘလော့ဆာထုတ်ပေါ်ပြဆိုမှုကတက်ဆိုင်တဲ့လူရပိုင်ခွင့်ကိုတက်ဆိုင်တဲ့အဖွဲ့အစည်းတွေအားလုံးကစုပေါင်းပြီးတော့ကျွန်တော်နိုင်ငံမှာရှိတဲ့လောလောဆောထုတ်ပေါ်ပြဆိုခွင့်သတင်းလောလောခွင့်ဘလောက်ရှိလဲဆိုတော့ပေးကြတာဖြစ်တယ်အဲ့တော့ပြည်တွင်းထဲမှာကျွန်တော်တို့ကကိုယ်တိုင်ခံစားရတယ်ဟုတ်ကဲ့ဒီပားကနေပြီးတော့ဒီနိုင်ငံပြပားကနေပေးရတဲ့စကူးတွေကိုပြည်တွင်းထဲမှာကျွန်တော်တွေ့ကြုံခဲ့တဲ့အတွေ့အကြုံကြီးပေါ့မှာတိုက်တိုင်ပြေးတာဖြစ်ပြီးတော့ရတာစကူးတွေဖြစ်ဟုတ်ကဲ့အောက်မတ်တော်မရတဲ့အနေထားတော့အောက်မတ်တော်မရတဲ့ပြုမနစ်ကနော်ရှင်းမဲ့ရတယ်60မှာ10မှာရတယ်ဒီနေ့မှာကျွန်တော်60မှာ10မှာပဲရတယ်ဟုတ်ကဲ့အဲ့တော့ဘာဖြစ်လဲဆိုတော့ဘာမှတိုးတက်ပြောင်းလဲမှုမရှိဘူးလို့ဆိုဆုပ်ယုတ်တဲ့အနေထားကိုရောက်ဆုပ်ယုတ်တဲ့အနေထားကိုရောက်နောက်ထပ်တစ်ခုကပေါ့နော်ဆရာကျွန်တော်တို့ဒီစရုပ်ထမန်တိုင်းဆိုတော့ဒီသတင်းမီဒီယာကိုတင်စားဒီမန်တိုင်းကြီး3ရက်ကိုစောင့်ကြည့်နေတဲ့မန်တိုင်းဆိုပြီးတော့အများစုတင်စားကြတာပေါ့နော်စရုပ်ထမန်တိုင်းဆိုပြီးတော့ဒီစရုပ်ထမန်တိုင်းကလွတ်လွတ်လပ်လပ်ဒီမန်တိုင်း3ခုကိုစောင့်ကြည့်ပိုင်ခွင့်မရှိဘူးပြည်သူတွေကိုသတင်းတိပိုင်ခွင့်အတွက်လွတ်လွတ်လပ်သတင်းရယူခွင့်မရှိဘူးဆိုရင်ဒီမိုကရေစီလမ်းကြောင်းပေါ်ကိုတွားနေတဲ့အစိုးရအတွက်ဒီမန်တိုင်းတွေသူ့ရဲ့အုပ်ချုပ်ရေးရန်ရရတွေဒီ check and balance လုပ်ဖို့အတွက်ကိုဘယ်လောက်ထိအခက်အခဲဖြစ်နိုင်လဲမီဒီယာရဲ့အခန်းကဏ္ဍဘယ်လောက်ထိအရေးကြီးနေလဲဟုတ်ကဲ့ကောသတင်းလွတ်လပ်ခွင့်ပေါ့နော်သတင်းလွတ်လပ်ခွင့်လွတ်လပ်စွာထုတ်ပေါ်ပြဆိုခွင့်ဆိုတာအထူးဖြင့်လွတ်လပ်စွာထုတ်ပေါ်ပြဆိုခွင့်ဆိုတာဒီမိုကရေစီရဲ့အခြေခံအုပ်ချုပ်ရေးဖြစ်တယ်အဲ့ဒီက
သတင်းမီဒီယာပေါ့နော်သတင်းမီဒီယာဆိုတဲ့ဟာကမန်နိုင်ရေးသုံးရပ်ကိုကျွန်တော် check and balance ဆောက်တည်နေတာဟုတ်ကဲ့နော်အဲ့တော့နောက်အုပ်ချုပ်ရေးမန်နိုင်ပူရီပြူရီမန်နိုင်တရားစီရင်ရေးမန်နိုင်ကျွန်တော်ပြီးနေနောက်တစ်ခုကကျွန်တော်ပြည်သူလူထုကိုသတင်းချက်လို့ပြီးနေတယ်ဟုတ်ကဲ့တို့တွေကဘယ်လောက်ထိဟိုလုပ်ငန်း account ပေါ်နိုင်တယ်လဲဆိုတဲ့အနေအထားလေးပုံမှန်ပြည်သူသိအောင်ကျွန်တော်လုပ်တယ်ဆိုတော့အဲ့ဒီမှာလုပ်နေတဲ့အခါမှာ e score တွေအဲ့လိုကျတဲ့အခြေအနေရှိတယ်ဒါဘာကြောင့်ကျတယ်လဲဆိုတဲ့ဟာလည်းထင်တယ်ကျွန်တော်ဖြစ်နေတယ်ဟုတ်ကဲ့အဲ့တော့ဒီလိုမျိုးသတင်းလွတ်လပ်ခွင့်အနေအားပိတ်ပင်ခံရမင်းသတိခံရမယ်ဆိုလို့ရှိရင်ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်ဖြစ်လာဖို့လိုတယ်ဘယ်နည်းနဲ့မှတော့မဖြစ်နိုင်ဘူး။အဲ့တော့ခုနကပြောတဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်ဖြစ်အောင်သွားမယ်ဆိုတဲ့ဟာကြီးကစိတ်ကူးရင်နဲ့အဆင်ပါပဲဖြစ်နေပေမယ့်လက်တွေ့ကျွန်တော်ဖြစ်လာမှာမဟုတ်ဘူး။တော့ကျွန်တော်နိုင်ငံအနေအထားအရကျွန်တော်တို့ကဖွံ့ဖြိုးတိုးတက်ဖို့ကအားယူနေရတယ်။ဖွံ့ဖြိုးတိုးတက်အောင်ကျွန်တော်လုပ်နေရတယ်။အထူးပြစီးပွားရေးကဏ္ဍစီးပွားရေးကဏ္ဍမှာပြည်ထောင်ရေးနှိမ့်ညွန့်တယ်မူတည်ရဲ့ဒီရဲ့အခန်းကဏ္ဍကိုဖြစ်နေနိုင်အောင်စူးစမ်းရတယ်လို့မျိုးဒီပါကရင်းနှီးမြှုပ်နှံမှုတွေကလည်းဒီမှာလာဖို့အတွက်ကောင်းကောင်းမွန်မွန်နဲ့အခြေချပြီးတော့ဟာသူတို့အတွက်စီးပွားရေးလုပ်ငန်းတွေကိုကောင်းကောင်းမွန်မွန်ရင်းနှီးမြှုပ်နှံကြတဲ့နေရာကောင်းတစ်ခုဖြစ်တယ်ဆိုတာဖြစ်ဖို့အတွက်ကိုလည်းကျွန်တော်လိုအပ်တယ်ဟာဒါကြောင့်မလို့ဆိုတော့အဲ့ဒီတရင်လွတ်လပ်ခွင့်မရှိရင်ဒီနိုင်ငံထဲမှာဟာသူတို့ကကောင်းမွန်တဲ့ရင်းနှီးမြှုပ်နှံမှုလုပ်လို့ရမယ်လို့သူလူချင်းမှုရမှာမဟုတ်ဟုတ်ကဲ့နောက်တစ်ခုကတခြားကျွန်တော်တို့ကြုံရတဲ့ငင်းငင်းကိစ္စရှိငင်းငင်းလို့ကိစ္စမှာလည်းမီဒီယာကဏ္ဍအမှန်တရားကြီးကြီးဟုတ်ကဲ့ငင်းငင်းလို့ပြောရင်မီဒီယာရဲ့အတွက်ပါလေတော့ဒီနေ့လိုကိစ္စမျိုးတွေမှာလည်းကျွန်တော်တို့ကမီဒီယာလွတ်လပ်ခွင့်မရတဲ့အတွက်ဒီကဘလို့မှဒီကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်တွေမပံ့ပိုးဘူးလားဟုတ်ကဲ့ကျွန်တော်အရေးကြီးနေတဲ့ဟာမှာအုပ်ချုပ်ရေးစနစ်ရဲ့ကောင်းမွန်တဲ့ဟာကိုလည်းပံ့ပိုးပေးမှုနိုင်မှာဖြစ်လာနိုင်ဘူးစီးပွားရေးနဲ့ပတ်သက်ပြီးပုံမျိုးတိုးတက်မှုကိုလည်းအထောက်ပံ့ပေးမှုတွေအမှန်တန်ညှော်နေသွားနိုင်တယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကလိုအပ်နေတဲ့ငင်းငင်းအများပြောနေငင်းငင်းကိစ္စကိုလည်းအထောက်ပံ့ပေးလို့လိုအပ်ချက်တွေအများကြီးရှိသွားတယ်နောက်တစ်ခုနောက်ဆက်တွဲပါရှိနိုင်တယ်ဆိုတဲ့ခါမှာကျွန်တော်တို့ရဲ့ထင်တိုင်းမြင်တာရှိကိုပွင့်လင်းမဲ့တာဖြစ်မှုကလည်းပျောက်ဆုံးပါဟုတ်ကဲ့မီဒီယာကလုံးဝလည်းမပြောရဘူးသူကသူဆန်ဆာလုပ်နေရတယ်သတင်းသမားတွေအားလုံးကကိုယ့်ရဲ့ပြောရေးသတင်းရပိုင်ခွင့်တွေကိုမရဘူးသတင်းထုတ်ဖော်ပြောဆိုခွင့်တွေလုံးလုံးမရဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီခုနထင်တယ်မြင်တယ်ရှိမှုတွေကျွန်တော်တို့ကပျောက်ဆုံးပြည့်စုံသွားမှာဖြစ်တယ်အဲ့ဒါကြီးမရှိဘူးဆိုလို့ရှိရင်ခုနပြောတဲ့အုပ်ချုပ်ရေးစနစ်ထဲမှာအာဂတိလက်ဆောင်မှုတွေရှိမယ်သူနဲ့သူအနိုင်ထက်ပြုမှုတွေရှိမယ်အကြပဲအဆုပ်ပဲကိုပဲကျွန်တော်ရောက်လာပါတော့နော်နောက်တစ်ခုတူးချင်းကိုပြန်ကြည့်လို့ရှိရင်တူးချင်းမှာရှိရနိုင်ငံသားတစ်ယောက်ရဲ့လုံခြုံမှုဆိုတဲ့ဟာမျိုးကျွန်တော်ရောက်နေတာကျွန်တော်တွေ့ရတယ်အတူရဲ့ဂုံတိတ်ခါရှိမှုတွေကျွန်တော်ယောင်နေသွားတာကိုတို့သိရအောင်အဲ့တော့ပဒင်းလွတ်လပ်ခွင့်တွေမရှိဘူးလွတ်လပ်စွာမရှိဘူးဆိုတော့အကျိုးဆက်တွေအားလုံးဟာစိုးကျိုးတွေကိုပဲဖြစ်နိုင်တဲ့အခြေအနေဖြစ်တယ်အဲ့ဒီစိုးကျိုးတွေအားလုံးကအုပ်ချုပ်ရေးကိုပြည့်စည်စေတယ်ပွင့်လင်းမြေသားမှုကိုပြည့်စည်စေတယ်နိုင်ငံဖွံ့ဖြိုးတိုးတက်မှုဒီမိုကရေစီလမ်းကြောင်းကိုအဟံသာဖြစ်စေတာဖြစ်စေကျွန်တော်တကယ်လို့ချင်းနဲ့ဒီမိုကရေစီအခြေအနေရောက်ဖို့ကအဟံသာဖြစ်စေတဲ့အနေအထားလေးပဲဟုတ်ကဲ့နောက်တစ်ခုကပေါ့နော်ကျွန်တော်တို့2015ရွေးကောက်ပွဲကြီးမှာဆိုရင်ပြည်သူတွေကအစိုးရပေါ်မှာခုလက်ရှိအစိုးရပေါ်မှာညှိနှိုင်းချက်တကြီးရှိခဲ့တယ်။ဒါကြောင့်လို့လည်းသူမဲအပြတ်တက်နဲ့ကျွန်တော်တို့ဒီတောင်မျိုးကမ်းမျိုးနိုင်နေဆိုတော့တုံ့နှုတ်မှုတွေထွက်လာခဲ့တာပေါ့။ဒါပေမဲ့ဒီအစိုးရလက်ထက်မှာဒီသတင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့သတိကြီးကြီးထားတယ်လို့စင်စာပို့ပြီးတော့လှုပ်တာတယ်ဆိုပြီးတော့တချို့ကတည်းကသုံးသက်ကြတယ်။ဒီပေါ်မှာဆရာဘယ်လိုမြင်လဲ။အစိုးရဘာကြောင့်ဒီဒီလိုမျိုးစင်စာဟိုပို့ပြီးတော့လှုပ်လာတယ်လို့မြင်တာလဲ။ဟုတ်ဘူး။ဆိုတော့ကျွန်တော်တို့ဟိုဖြစ်တဲ့အခါမှာ2015ပေါ့နော်စောတဲ့တက်လာတယ်ဒါကျွန်တော်တို့ရွေးချယ်လိုက်တဲ့အစိုးရပေါ့နော်ကျွန်တော်တို့ရွေးချယ်တယ်ပထမဆုံးကျွန်တော်တို့ရွေးချယ်လိုက်တဲ့အစိုးရဖြစ်တဲ့ခါမှာကျွန်တော်အများကြီးပြောနေမှာ